အငင်းဆိုင်းနာပုံစံကြရင်တော့ကကြင်ပါလေတော်တော်လေးကကြင်ဒါပေမဲ့ခုနကလိုပေါ့အရင်တော့လို CO ရေချိုး CO မီလုံဆိုလဲခင်မဟုတ်တော့ပတ်ကြားလေးအဲ့နေလေကွင်းနေမှာအဲ့တော့ဘယ်မှလူမှလည်းအလှမလုံးတာအလှမလုံးနိုင်တော့ကျွန်တော်တို့လည်းမငားတော့ဘူးဗျာမငားတော့ကျွန်တော်လည်းအငင်းမကားဘူးအဲ့လိုဖြစ်နေတာဟုတ်ကဲ့ပါလာလာငားမဲ့လူမရှိလို့လာငားလို့ရှိတော့တချို့ကြတော့ဘယ်လိုပြောငွေကြီးရမ်းတော့ကြတာဟုတ်ဒါသူတို့လည်းသူတို့ပန်းနေသူတို့တက်ပြီးတော့နေတာပေါ့အငင်းခွေတွေကြတော့ကျွန်တော်တို့မရိုက်တော့ဘူးဗျာမရိုက်တော့ဆိုတာကျွန်တော်တို့အရင်တော့ကျွန်တော်ဆေးရောင်ဆိုအငိတ်ပေါ့တီးလေးတီးနဲ့ဆေးရောင်ဆိုအငိတ်ကျွန်တော်တို့ဖြော်ပြခဲ့တယ်အဲ့ဒီဖြော်ပြခဲ့တဲ့ဥစ္စာကအဲ့ဒီအငိတ်ကအဲ့ဒီအခွင့်အရေးရဖို့အတွက်ကျွန်တော်အနည်းငယ်ဆက်လောက်ကိုစောင့်နေရတယ်အဲ့ဒီအခွင့်အရေးတခုရဖို့အတွက်အဲ့ဒီမှာကျွန်တော်တို့ရဲ့ရင်ပတ်တဲ့ရှိတဲ့အမှုပညာတွေကိုတွန်းချခွင့်ချပြခွင့်ရခဲ့တယ်ပေါ့ဗျာအခုနောက်ပိုင်းအငိတ်ကိုရိုက်မယ်ဆိုရင်အဲ့လိုရမှာမဟုတ်တော့ဘူးဟိုဟာမပြောနဲ့ဒီဟာမပြောနဲ့စင်စာလေးနဲ့ဆိုရင်မင်းသမီးနောက်ကနေမတ်တက်လေးရိုက်ပြီးဟုတ်ကဲ့ဗျာမှန်ပါဗျာအဲ့လောက်ပြောရင်တော့အငိတ်ကိုမရိုက်ချင်တော့ဘူးဥမာဆိုရင်ကျွန်တော်တို့ကြံတော့ဆိုရင်ကျွန်တော်တို့ပြက်ခဲ့တဲ့ဥစားလေးရှိတယ်ပြီးခဲ့တဲ့နှစ်ကကြံတော့ဆိုမင်းတို့ကလည်းကွာတဲ့ဟိုခေဆက်ဆက်အစိုးရတွေကိုတယောခဲ့ပြီးပြက်လုံးတွေပြက်ခဲ့ဒီ NLD အစိုးရကမှမပြက်ဘူးလားဆိုပြီးကျွန်တော်ကိုလာပြီး question ထုတ်တဲ့လူတွေကျွန်တော်ပြန်ပြောလိုက်ပါတယ် NLD ကလည်း NLD ပဲလို့ကျွန်တော်တို့ဖားစရာ NLD ကိုအကြောင်းမရှိပါဘူးကြီးမမကောင်းကြီးမလက်မမကောင်းလက်မလက်သားမကောင်းလက်သားပဲလို့ကျွန်တော်ပြောစရာရှိတာလို့ပြောမှာအဲ့တော့မင်းတို့ဘတော့ပြောမှာလဲကြံမန်တက်စီနေမှာကျွန်တော်တို့ပြောမယ်တန်ကြမထိုးကျွန်တော် red ချင်းနေနဲ့ကျွန်တော်တို့ chart date တွေပေါ့လူငယ်လေးနဲ့တွေ့ပြီးကျွန်တော်ပြောခဲ့တယ်အဲ့ဒီမှာနမူနာလေးနေနဲ့ကျွန်တော်ပြောမယ်ဆိုရင်အဲဒီကြံမှာပေါ့အပွားလည်းနေရပူတယ်အောက်ကလည်းကတ္တရလာနေလူတွေကလည်းရေးသေးစိုးနေတယ်အဲ့ဒါကြီးကိုကျွန်တော်တို့ပြက်လုံးထုတ်ကြတာပေါ့နော်ဟောအေးအပူမမျှဘူးအဲ့တော့ကြားမင်းရဲ့ကျွန်တော်မြန်မာနိုင်ငံမှာရှိတဲ့လူတွေအေးအပူမျှအောင်လှုပ်ပေးပါဆိုတော့ကြားမင်းကဘာပြောတော့မင်းတို့နိုင်ငံကအေးအပူကမှမျှရတယ်အပေးอยู่ပါအခုချိန်ကြီးမျှနေတုံးဆိုတော့အဲ့ပြက်လုံးလေးကိုကျွန်တော်တို့နောက်မန်တက်တွေမှာမပြတ်ပါနဲ့ဆိုတော့လာပြီးတားဆီးကြတဲ့ခါကျတော့ကျွန်တော်တို့ကဘာသွားလုပ်မလဲဆိုတော့ပြက်လုံးကိုပြက်ချင်လို့စင်ပေါ်တက်ပါတယ်ဆိုပြက်လုံးမပြက်နဲ့ဆိုတော့ကျွန်တော်တို့ဘာသွားလုပ်မလဲအဲ့လိုခက်ခဲတွေအများကြီးရှိတယ်ဗျအဲ့ကြောင့်ကျွန်တော်တို့အငိမ့်ဆိုတာလဲကကျင်နေပြီပဲလဲစောင့်နေရတော့မှာပဲအခွင့်အရေးရဖို့တော့ခုနလိုဟုတ်ဆေးရောက်ဆိုအငိမ့်လို့ပါပဲထပ်ဆောင်အောင်ပါပါဘယ်ချိန်ထိစောင့်မယ်တော့မသိအဲ့ချိန်ကျရင်တော့ကျွန်တော်ထူးဥဆောင်လို့လုပ်အောင်ပါပါအငိမ့်တော့ဟိုခုနလိုပါတခွေတော့ကျွန်တော်တို့ထပ်လုပ်ဖို့အစီအစဉ်ရှိပါတယ်ရှိတယ်ဆိုတာဒီအဲ့ဒီအခွေကိုလည်းခုနလိုပြည့်တတ်တဲ့ရောက်အောင်ကျွန်တော်တို့ကြိုးစားမယ်တခုရှိတာပါဗျာဟိုဟာမပြတ်နဲ့ဒီဟာမပြတ်နဲ့ဆိုတော့ဟိုဒီလောတွေစဉ်းစားတွေများလိုက်တော့ကျွန်တော်လည်းလုပ်ဖြစ်မှာမဟုတ်ပါဘူးလွတ်လပ်စွာပြောဆိုခွင့်ရတော့အငိတ်အဲလွတ်လပ်စွာချပြတော့ဟိုဘယ်ပုဂ္ဂိုလ်မှကျွန်တော်ပုဂ္ဂိုလ်ရာထိခိုက်ပြီးပြောမယ့်ဥစ္စာမျိုးတော့မပါပါဘူးကျွန်တော်လူချင်းတော့ဆိုတာနိုင်ငံရေးသမားမှမဟုတ်ပဲလေအော်ပေးသက်ရှင်တွေကရှိတယ်စကလုံးလေးကိုမျှဝေယူတော့ပေးသက်ကိုပြန်ပြီးချပြတာသူတို့ရန်ပါတဲ့မှာရှိတယ်ပြောကျင်တဲ့စကလုံးလေးတွေကျွန်တော်ပြန်လုံးလေးထုတ်တယ်အဲဒါမျိုးလေးပါပဲ